ကိုနေထိုင်မှုကလည်းသူများအတွက်အနောက်ချက်မဖြစ်စေရတဲ့အဥ္စာမျိုးကျွန်တော်ဟိုအတက်နိုင်ဆုံးစူးစမ်းပြီးနေထိုင်နေဆိုကိုရွယ်ထားတဲ့ဥ္စာကိုချက်ချင်းမလုံနိုင်တော့ဖြည်းဖြည်းချင်းကျွန်တော်သွားပြီးတော့ဖြစ်အောင်လုပ်တယ်ရိုးရိုးရှင်းရှင်းနေထိုင်တတ်တာလို့ပြောဆိုတတ်တာတို့ကြတော့အဲ့ဒါကကလေးဘွားကလေးရတိုင်းဆိုတော့ဟိုအဲ့အချင်းကဒီကြီးလာတဲ့အထိကျွန်တော်စီမှာပြောင်းမသွားဘူးပေါ့နော်ကျွန်တော်အမြဲတမ်းအဲ့လိုပဲမူကျင့်ပြီးတော့ကျွန်တော်နေထိုင်နေပြောဆိုတယ်အဲ့ဒါကဟိုအဲ့ဒါကကိုနဲ့ဟိုပေါင်းသင်းဆက်ဆံရတဲ့လူပဲဖြစ်ဖြစ်ပေါ့နော်ကိုနဲ့စကားပြောရတဲ့လူပဲဖြစ်ဖြစ်ဆိုတော့ဟိုကိုယ့်ရဲ့စကားရိုးရှင်းတဲ့စကားကိုလည်းဟိုကြားရမယ်ဆိုတော့ဟိုဘာမှတခြားဥစ္စာလည်းမရှိဘူးဆိုတာလေအဲ့သူတို့တို့လည်းဟိုနားထောင်ရတာဖြစ်ဖြစ်ခံစားရတာဖြစ်ဖြစ်ကောင်းတယ်လို့ကျွန်တော်ထင်တယ်ဒါကြောင့်ဟိုချစ်ကိုနေထိုင်မှုကလည်းသူများအတွက်အနောက်ချက်မဖြစ်စေရတဲ့ဥစ္စာမျိုးကျွန်တော်ဟိုအတက်နိုင်ဆုံးစူးစမ်းပြီးနေထိုင်နေဆိုတော့သူတို့တို့လည်းဟိုကိုကြောင့်အနောက်ချက်ဟိုမဖြစ်ဘူးလို့ကျွန်တော်ထင်တာပေါ့နော်အဲ့ဆိုတော့အဲ့လိုမဖြစ်အောင်ကျွန်တော်စူးစမ်းပြီးနေဟိုနေတတ်တဲ့အချင်းငယ်ငယ်လေးကလေးကရှိတယ်ဆိုတော့လေအဲ့ဒါကြောင့်လည်းဖြစ်မှာပါဟုတ်အဲ့တော့အခုဒီနေ့မွေးနေ့ဆိုတော့အသက်တရကြီးသူနှစ်ကြီးပါပြီပေါ့ဟုတ်ဒီပေါ်မှာရောကိုပါတယ်စဉ်းစားမိလဲပါတယ်ဆက်ပြီးတော့စီစဉ်နေတာတွေစံလာတွေပါတယ်ရှိတယ်အာလှုပ်ရှင်တာတွေကတော့အများကြီးရှိပါတယ်လှုပ်ဆရာတွေလည်းအများကြီးရှိတယ်ဟိုဆွဲထားတဲ့ plan တွေလည်းမလုပ်ဖြစ်သေးတာတွေရှိတယ်ပေါ့နော်အချိန်ကာလတွေလည်းရှိတယ်ဆိုတော့ဒါပေမဲ့ဒီကြားတွေကပဲဖြည်းဖြည်းချင်းဟိုလှုပ်သွားမှာပေါ့နော်ကျွန်တော်မှဟိုကျွန်တော်မှဟိုလှုပ်တဲ့အကျင့်တစ်ခုရှိတယ်အဲ့ဒါကကိုတကယ်တာဂက်ထားတဲ့ကိုရွယ်ထားတဲ့ဥစ္စာကိုချက်ချင်းမလုံနိုင်တော့အဲ့လိုအဲ့နာရအောင်လုံနိုင်တဲ့နေထားတဲ့ရအောင်အဲ့လိုမျိုးလေးဖြည်းဖြည်းချင်းကျွန်တော်သွားပြီးတော့ဖြစ်အောင်လုပ်တယ်အဲ့ဒါတော့ကျွန်တော်ရဲ့ဒီအမြဲတမ်းကျွန်တော်ခိုင်ခိုင်မာမာထားထားတဲ့ဟိုဆုံးဖြတ်ချက်တစ်ခုပေါ့နော်ပြီးတော့ဒီအရာတွေဖြစ်အောင်လဲကျွန်တော်ဟိုဖြစ်အောင်လဲဒီတစ်ခုလုပ်ပြီးတော့ဖြစ်သွားပြီနောက်တစ်ခုလိုချင်တယ်ဆိုလည်းဖြည်းဖြည်းချင်းကျွန်တော်ရအောင်ချင်းကက်ပြီးတော့ရအောင်ကြိုးစားတယ်ဖြည်းဖြည်းချင်းအဲ့ဒါနဲ့ပတ်သက်တဲ့အရာတွေကိုဟိုအဲ့လိုမျိုးဟိုပေါ့နော်ယူဆောင်သွားတယ်ပေါ့နော်အဲ့ဒါမျိုးပေါ့အဲ့တော့ဟိုမွေးနေ့တိုင်းဒါကိုအောင်ထက်ဆိုနေတာဖြစ်တဲ့လူတွေကများတယ်လေများတော့ဒီမှာညာဆိုလည်းပဲခုနကလိုဖြစ်တဲ့သူတွေကိုမေ့ကြပါပါလေစီစဉ်ရေးရအဲ့ကြရင်လည်းကျွန်တော်ဒီသားမျိုးတော့တကယ်ဒီကလောကတကယ်စီနီယာကြီးတွေလူကြီးတွေအားစားကွန်ထက်ကိုဒါဟိုချစ်ခင်ကြနေတဲ့ဒါလည်းကွန်ထက်တွေဒါစုစုတစ်ခုဒီဘွားကိုရောက်ရှိလာတဲ့အချိန်မှာဟုတ်တယ်စုလက်တစ်ခုလို့ပြောရအောင်ဟုတ်တယ်အာဒီကျွန်တော်တို့ဂီတလောကအတိုင်းဝိုင်းရအောင်ပေါ့နော်ကျွန်တော်ရဲ့စီနီယာဂျူနီယာတွေပေါ့အများကြီးပါပဲအဲတကယ်ဆရာသမားတွေပေါ့နော်အဲတခြားမိတ်ဆွေတွေလို့ပေါ်ကင်ဘက်တွေအများကြီးကဟိုကိုဘောစေတနာထားကြတယ်ဟိုချစ်ခင်ကြတယ်အဲ့လိုမျိုးဟိုမြစ်တာထားပေးကြတယ်ဆိုတော့ဒါကျွန်တော်တို့တကယ်ကိုဟိုနေထိုင်ရတဲ့ဝန်းကျင်ထဲမှာလည်းကျွန်တော်တို့တကယ်ကိုအကောင်းချင်းတစ်ခုဆုလက်တစ်ခုရသလိုပါပဲကျွန်တော်တို့တော့ကျွန်တော်အများကြီးတန်ဖိုးထားပါတယ်ဆိုတော့အာကျွန်တော်အဲ့လိုမျိုးချစ်ခင်ပေးကြလို့လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်